မင်္ဂလာပါရှင်ဆွမ်းလာနေဆက်လေးရဲ့တင်လာနေရွှေငွေထူးစားပြည်နေတဲ့များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့တင်ကတော့အထောက်ထားမဲ့နေထိုင်တဲ့တရုတ်နိုင်ငံသား၄ဦးကိုလက်နက်၊မွေရည်စေဝါများနဲ့ဖမ်းမိတဲ့တင်။ရှမ်းပြည်နယ်ရှေးပိုင်းတချီလေးမြို့နယ်တွင်အထောက်ထားမဲ့ဝင်ရောက်နေထိုင်နေတဲ့တရုတ်နိုင်ငံသား၄ဦးကိုလက်နက်ခဲရန်၊မွေရည်စေဝါ၊တော်ရိုင်းတရေဆန်များနဲ့အတူဇွန်လ19ရက်ကဖမ်းဆီးရမိခဲ့ကြောင်းနောက်ဆက်တင်ထုတ်ပြန်ရေးအဖွဲ့မှသိရပါတယ်။တချီလေးမြို့နယ်ဝန်ကြောက်လုံကျေးရွာရှိဒေါ်ဤလာခန့်ပိုင်ဆိုင်တဲ့ခြံအတွင်းငားကန်ဟောင်းနေရာမှာတရုတ်နိုင်ငံသားများတရားဝင်ရောက်ရှိနေထိုင်ကြောင်းသိရလို့လုံခြုံရေးတပ်ဖွဲ့ဝင်များကဝင်ရောက်စစ်ဆေးခဲ့ရမှာဖမ်းဆီးရမိခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့မြစ်ကြီးနားဘူတာကိုလမ်းပိုင်းမြေပြိုမှုကြောင့်အတက်အစီရင်များရနာထားရတဲ့တဲ့ရင်။ကချင်ပြည်နယ်မြစ်ကြီးနားဘူတာကိုလမ်းပိုင်းစွန်စွန်နေတန်ကြာကျေးရွာအနီး၆ကမ်းမမြေပြိုကြမှုကြောင့်အတက်အစီရင်များဇွန်လ23ရက်အထိရနာထားရကြောင်းဘူတာအုံမြရှိဒေသခံများထံမှသိရပါဗျ။ဆွန်လ22ရက်တွင်မိုးသက်ထန်စွာရသောမူများကြောင့်မြစ်ကြီးနားဘူတာအုံလမ်းပိုင်းတွင်မြေပြိုကျမှုဖြစ်ပေါ်ခဲ့ပြီးတရားဒဇင်ပြစီခဲ့ကြောင်းသိရပါဗျ။ကချင်ပြည်နယ်တွင်တိုက်ပွဲဖြစ်ပွားမှုများကြောင့်၃လနီးပါးကြာပိတ်ထားရဲမြစ်ကြီးနားဘူတာအုံလမ်းပိုင်းအားဆွန်လ10ရက်တွင်ယင်းစီးအကန့်အသတ်ဖြင့်ဖျက်ဆီးဝင်ပြုခဲ့ပြီးနောက်ပိုင်းတွင်ယင်းစီး9စီးတသုံးဖြင့်ဖျက်ဆီးသွားလာခဲ့ပြုမှဖြစ်ကြောင်းဒေသခံများထံမှသိရပါဗျ။ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့မြင်းချံမြို့နယ်မြင်းချံမကြီးသမားတော်ကလန်ပေါ်တွင် PDF အမိခံအကြံဖတ်သမားများကပြစ်ခတ်လို့ဆရာတော်တစ်ပါးပြန်လုံတော်မူတဲ့သတင်း2024ခုနှစ်ဇွန်လ23ရက်နေ့နက်ပိုင်းချိန်တွင်မြင်းချံမြို့နယ်ရဲ့အရှိတောင်ဘက်နှမိုင်ခန့်အကွာမြင်းချံမြို့နယ်မကြီးသမားကျေးရွာရဲ့မြောက်ဘက်မြင်းချံမကြီးသမားတော်ကလန်တွင်မော်တော်ယာဉ်တစ်စီးအား PDF အမိခံအကြံဖတ်သမားများကပြစ်ခတ်၍ဒဏ်ရာရရှိခဲ့ကြောင်းသတင်းအရအခင်းဖြစ်ရသူဇွန်လ23ရက်မနက်ပိုင်းချိန်ကလုံခြုံရေးပူးပေါင်းအဖွဲ့ကတွားရောက်စစ်ဆေးခဲ့ကြောင်းသိရပါဗျ။အဆိုပါဖြစ်စဉ်တွင်မြင်းချံမြို့နယ်စခမကျေးရွာမြတ်ပုံညာပရဟိတအသင်းတစိပါ NOAH ခေအောင်နာမည်မပါမတော်ရင်ပေါ်တွင်မြင်းချံမြို့နယ်စခမကျေးရွာရွာဦးကျောင်းမှလက်ထောက်ကျောင်းနိုင်စရာတော့ဗတ္တနာဥဒမတက်တော်90ဝါတော်12ဝါတွင်ကြီးဖောက်ဝင်တရားများဖြင့်ပြန်လည်နှုတ်မှုနေသည်ကိုတွေ့ရှိရပြီးဥအောင်မြို့တောင်အဘဥအောင်တောင်စခမကျေးရွာနေသူတွင်ဝဲတူကောင်အထက်ကြည်ဖောက်ဝင်တန်ရတစ်ချက်ဝဲနာနောက်ပေါက်ပြဲတန်ရတစ်ချက်ရရှိနေသည်ကိုတွေ့ရှိရလို့သိရပါဗျ။မောင်းနှင်လာတဲ့မော်တော်ယာဉ်အမှုပေါ်တွင်လုံခြုံရေးမီးတမ်းပုံစံပါရှိရာကြောင့်လုံခြုံရေးယာဉ်အဖြစ်မှောင်ရင်းပစ်ခတ်ခြင်းဖြစ်နိုင်ကြောင်းအဆိုပါဖြစ်စဉ်တွင်ပြန်လည်တော်မူခဲ့တဲ့ဆရာတော်နှင့်တန်ရရရှိသူတို့အားလုံခြုံရေးတပ်ဖွဲ့ဝင်များကနနက်တနားီ30မိနစ်ခန့်တွင်မြင်းချံခရိုင်ပြည်သူစေယုံတို့ပို့ဆောင်ပေးခဲ့ကြောင်းနှင့်လိုအပ်တဲ့လုံခြုံရေးလုပ်ငန်းများဆက်လက်ဆောင်ရွက်လျက်ရှိကြောင်းနောက်ဆက်သတင်းထုတ်ပြန်အဖွဲ့မှသတင်းထုတ်ပြန်ထားလို့သိရပါတယ်ရှင်။နောက်ဆုံးနေ့စမဲသတင်းကတော့တက္ကသိုလ်ဝင်စာမေးပွဲအမှန်များကျေနပ်မှုမရှိပါကပြန်လည်စစ်ဆေးနိုင်နေဆိုတဲ့သတင်း။ယခုနှစ်အတွင်းကျင်းပပြီးစီးခဲ့တဲ့တက္ကသိုလ်ဝင်စာမေးပွဲအမှန်များကိုကျေနပ်မှုမရှိပါကတစ်ပါးသာလျှင်2500ကျပ်ဖြင့်ပြန်လည်စစ်ဆေးနိုင်ကြောင်းမြန်မာနိုင်ငံစာချုပ်အစည်းအဝေးဌာနထံမှသိရပါတယ်။လက်ရှိတွင် 2023-2024 ပညာသင်နှစ်အတွက်တက္ကသိုလ်ဝင်စာမေးပွဲအမှတ်စင်းများကိုမြန်မာနိုင်ငံစာစစ်ဦးစီးဌာနရုံးချုပ်ရုံမှန်50နှင့်နေပြည်တော်နှင့်ရန်ကုန်ရုံးခွဲအမှတ်49ပါရမီလမ်းလိုင်မြူနယ်တွင်ထုတ်ပေးလျက်ရှိပါသည်တက္ကသိုလ်ဝင်စာမေးပွဲအမှတ်စင်းများကိုစနေတနင်္ဂနွေနေ့အစိုးရရုံးပေးရများမှအပါနေ့စဉ်နဲ့စနေနေ့မှမိုးလဲ2နာရီအထိရုံးစင်ရေးတွင်ထုတ်ပေးလျက်ရှိပြီးအွန်လိုင်းစနေဖြင့်ဆောင်ရွက်ပေးခြင်းမရှိကြောင်းထုတ်ပြန်ထားရလို့သိရပါသည်ရှင်ကျမတို့ရှင်ကုန်မီဒီယာကနေပြည်မှာဖြစ်ပွားနေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်ရှိထူးခြားဖြစ်စင်များကိုအချက်အလက်တွေသိရှိနိုင်ရန်ထုတ်လည်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။